ပါလုံးမင်္ဂလာပါခင်ဗျာပရာလောကဝိတုဇလန်တွေကိုတင်ဆက်ပေးရမချိန်ကြာရလို့လာပြန်ပါပြီဒီညတင်ဆက်ပေးမဇလန်လေးကတော့သက်ထိတ်ဆန်ကျဲခွေးနဲ့ကြီးဆိုဇလန်လေးအပိုင်း6ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇလန်လေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family Myanmar channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာဖွဲ့ဇလန်တွေပရာလောကဇလန်တွေနဲ့ပညာပေးဇလန်တွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာကျုပ်မြမင်းကိုကတ်ခဲ့လို့တော့မသိပဲဘယ်ကလာဗျာလုံးမောင်မှာလုံးမောင်စေပြဒီနေရာကနေကျုပ်ကိုလိုက်လာခဲ့လို့ခေါ်တာကျုပ်ကလည်းဓာတ်နဲ့ပြန်ကုန်လို့လို့တော့ခွေးနဲ့ကြီးကကျုပ်ကိုအသေးကြီးကိုကြိုက်တာလုံးမောင်ကဓာတ်နဲ့ဝိုင်းခုတ်အိုးရွှေကြီးညိုလူလေးမင်းအိမ်မက်မက်ပြီးတော့ရောင်းနေတာပါကွာအိမ်မက်ဟုတ်လားအိမ်မက်အေးလီအိမ်မက်မလို့မင်းကုန်မှာဘာတန်ရာမှမရှိတာတကယ်ဖြစ်ရင်တော့မင်းအခုလောက်ဆိုရင်တော့တည်ရောပေါ့ကွာဟင်ဖေဟာဖေဟာအိမ်မက်အိမ်မက်အိမ်မက်မလို့တာပေါ့ဗျာတကယ်သားဆိုရင်တော့ဟာတော့ပါသေးရဲ့ဗျာသူအခုမှပဲကြောက်စိတ်ငင်းနေပြီးသွားတယ်ဦးဖိုတိုကစောစောကသွေးကွက်ကိုဂေါ်ပြားနဲ့ချစ်ကော်ပြီးတော့ဖွင့်ပြလိုက်တယ်ဦးကြီးညိုကတော့အเจ้าမပီသေးတဲ့တာလို့သူရဲ့မျက်နှာကိုကြည့်ပြီးတော့ရှင်ထဲမှာတမျိုးဖြစ်လာရတယ်သူတို့နဲ့ဦးတာလို့သူခန်းထဲကနေဘလုံးပထွေးအော်ဟိညင်ညွတ်တန်တွေကြောင့်ပြိုင်တူပြေးလာကြကြတယ်သူတို့ရောက်လာတော့ရွှေကြီးညိုကလုံးမောင်ကုတ်တို့စရတွေကိုရရွတ်ပြီးတော့ခရေမမလူးလိုက်နေတယ်ခွန်မရတဲ့ဆုံးမှာတော့တကားကိုခြေကံဖွင့်လို့ဝင်ပြီးတော့အတိတ်လှုံလို့မင်းမြရတယ်အခုတော့လုံးမောင်တစီကရွာသားတွေကို6လက်နေရာကနေသူ့သားကိုစတင်ပြီးတော့6လန်းစာပြုတ်ပြီးဖိုတိုကိုအဖို့ခေါ်ဣပါရတာရတယ်ဖေကျွန်တော်အဲ့ရဲတယ်သွားတော့ဒီလိုနဲ့ပဲဦးကြီးညုံနဲ့ဦးဖိုတိုတို့အခန်းတွင်းကနေပြန်ထွက်ပြီးတော့ကိုယ့်အိမ်ခန်းရှိရာကိုပြန်လာကြရတယ်အဖေနဲ့ဦးဖိုတိုမရှိတော့မှပဲသူ့ကလေးမမပက်လက်လှန်ပြီးတော့ဆော့ဆော့ကအိမ်မက်ကိုပြန်စင်းစားလိုက်တယ်ဖေရဖေရအိမ်မက်တဲ့သူကအိမ်မက်လို့အခုတိုင်လုံးဝမထင်ဘူးလုံးမောင်တယောက်တကယ်လာတယ်လို့ပဲယုံကြည်တာကြည့်လေနေရဲနေတဲ့သွေးကော့တွေအထင်ရှားကြံနေတာကိုကြည့်အသေးထိတ်စရာကောင်းလိုက်တာအိမ်မက်ထဲမှာဓာကြတစ်ချက်ထိလိုက်တိုင်းဦးရီရောအသေးရီရောခိုက်အောင်နာရတယ်ဟုတ်တော့ပါသေးရဲ့ကွာတကယ်အိမ်မက်ဖြစ်နေလို့ဒီအဖြစ်မျိုးအပြစ်မှတကယ်မဖြစ်ပါရစေနဲ့ချွေးချင်းညိုတယောက်လုံးမောင်ရဲ့သွေးတွေပေးချန်လို့နေတဲ့မျက်နှာကိုဖျောက်ပြစ်မရပဲနဲ့ပြန်မြင်နေတယ်လုံးမောင်ကသူ့ကိုဝန်ဖန်ရင်နဲ့သူ့နဲ့လိုက်ခဲ့ရမယ်ဆိုတဲ့စကားကိုပြန်ကြားပြီးတော့ချက်သိမ့်နဲ့ဖြန်ကနေထသွားတယ်ဖွက်ဟဲ့ရဲပါစေဖဲပါစေနမိတ်မရှိနမမရှိလိုက်တာသူ့အရက်ကိုပလင်းလိုက်တငုံမိုးချလိုက်တယ်အရက်တွေသွေးကြောတွေကိုရောက်သွားမှပဲရဲရဲလေးရဲစီတွေတက်လာတယ်နောက်တော့ခုနှစ်ကြီးကုတ်တူသူ့ကုတ်တူကိုလုံးမောင်ကိုရောဓာတ်နဲ့ထိုးဆိုင်ပြီးတက်ခဲ့တာအခုကမှတော့သူတကယ်တက်ခဲ့တဲ့လုံးမောင်နဲ့ခုနှစ်ကြီးကုတ်တူရဲ့တဆေဝိညာဉ်တွေကသူ့ကိုစတင်ပြီးတော့နှိပ်စက်ပြီးဟောသူခရင်ဝမျက်လုံးစုံမိတ်ထားလိုက်တယ်ရဲတန်တွေကိုကြားဟပြန်တယ်သူရေတံကိုလက်ရှာတယ်မတွေ့ဘူးခွေးတကောင်မှန်ဖီတဲ့တံမျိုးကိုကြားရပြန်တယ်လက်ရှာတော့မရှိဘူးအဲ့နောက်မှာတော့ခရောင်ချောက်ချားတွေဖြစ်ချင်လာတယ်ဒီလိုနဲ့အရက်တံကုန်ထပ်ပြီးမောလိုက်ပြန်တယ်ပြီးတော့ထယံကတရှိကိုဆွဲနှုတ်လို့ညာလက်နဲ့ကြည့်နေအောင်ဆုပ်ခံထားလိုက်တယ်ဓာတော့ကိုလက်နဲ့စမ်းကြည့်တယ်ဓာတော့ကလည်းမြားနေတယ်မအိတ်ခင်ဓာဆွဲပြီးအခန်းဝန်းကျင်အတွင်းပြင်လုံးမောင်တဲ့ခွေးနဲ့ကြီးကိုလက်ရှာတယ်လုံးဝမရှိတော့မှအိယာပေါ်ကိုဓာတ်ပိုက်ပြီးတော့လှည့်ချလိုက်တယ်။မိကနေအိပ်ပေါ်တော်တာနဲ့လုံးမောင်ကသူ့ကိုလာခေါ်နေပြန်တယ်။မလိုက်ဘူးဆိုလို့လည်းမရဘူး။အတင်းဝင်ဆွဲတယ်။မလိုက်တော့ခွေးနဲ့ကြီးကသူ့လက်ပင်ကိုခုံအုပ်တယ်။သူမျက်စိစုံမိတ်ပြီးတော့အဖေကိုအော်ခေါ်တယ်။အဖေကိုခေါ်တယ်။မြတ်ထွေးရှင်ရဲ့နာမည်ကိုအာကိုရကြီးအော်ခေါ်တယ်။နှစ်ဆိုင်လာတဲ့ကြောက်တွင်းကိုသူ့ကိုယ်လုံးကလေတုကိုထိုးခွဲပြီးတော့တရေကြဆင်းနေ။သူတရားတော့မယ်။မောချမသွေးကြောက်မကြီးသောတရားတော်မယ်မကြခင်မှာပဲအောက်မှာခြုံနေတဲ့
因人叫穷路，穷毛姑都往养猫皮家多嘞。叫穷啊，都往买个泡皮咯，叫不干哩，穷那个偷钱开皮咯，包他多嘞。学金牛的啊，俺咱把俺卢龙人的奥黑尼来开，老毛啊，都狗不干的夸死皮咯，都十分那个，手干手皮咯，阿呀巴呀呗，阿带动来奥皮去嘞，都拿钱弄路，阿屁股上好嘞。老手马咯，都一下过去，手皮倒你哒。结果到半夜了，对面那家嘞破衣皮拉皮，啊到面了，这边了都别的家嘞，尾巴是卡片收拉皮，啊哭得老司机，带到半拉皮，哎瓜，把路骗你了嘞，把十年写西路那边，司机，龙王给啥来骗皮，阿木给啥家嘞，也是骗大皮，面对新路英雄嘞，再带钱大路压你的有啥，把面十年也骗皮嘞，啊哭得老司机我进来耶，虽然我们是有骗。卖俺米咯，牛暖你了呗？罢了，我吃克里呢，什么皮不好啦？别的个，阿爷我陪俺呢，回班子干啥嘞？没工呢，没嘞。老多个嘞，别的钞票都买呗，都是些钱那个看买米皮咯，些米的都是多嘞。都是些，怕俺钱你们搞弄嘞。些钱你们搞完咯，特别的嘞，端来呢，这个啥嘞？阿娘出来啦，这路呢，些子。嘿嘿，你讲的那四阿姐呀，讲讲嘛的瓜，讲的那说的四阿姐下家那边，背地表的了呗，而且今年看到你啦，明天就个跑一笔了，一年呗，奶奶来小王四阿姐，刘华嘛，表姐的名字是的嘞，四阿姐的角度个，对应个爷呢，这是背条包养嘛，哎，阿弟这是背条包养嘛，而且来么到呀，没嘛来么来呀，陪玩叫王爷么到呀呢。卡地也压他对吗？他叫卢波亚龙嘛，明明么东西内路，西个卢麦破一级的个，什么是个表啦？家那么大不亚嘞？四阿姐，小刀把边，阿弟么苗路，西看嘞到四阿爷，阿亲的苗子是的嘞。老杜那别的，别四阿姐，你要是路，别都土味了，都是些个蔬菜之类的。小金牛个，谁不来个？那个外人不往路跑呢，那个外美国人哦，阿当家塞进眼呢，没弄那个眼没在洗的，没理，把眉毛来表，没弄这些出来过用啦，表，这些好啦，好的，这些欧不麻瓜，这都流氓啊，生意不完呢，没这么落魄呢，这些都也撇撇了，来瞧瞧哪有用的啦，血金牛表叫，被你个面龙见到撇了。小金牛个宝贝该看看，阿尼个样多个大嘞，老多个嘞，都是些个么拍下一辈，对比身上的嘞，没得用啦，表价的瓜，用嘛嘞，这是个东龙医院表来的个，别的，表皮咯，一些都快毛起来的，小金牛个咯，破牙大皮毛都阿得皮咯，这边叫别的也来个，今天耍干净他嘞，没不留用哪里别的，好搞。背后讲的瓜，表演信仰表在嘛，来看来嘛呗。薛金牛，二零十六面的他呢，很好来嘛呗。比这个我也有级别了。龙猫，龙猫的是一个表演大表。龙猫的是，闹多个嘞，但按照我们面龙表比了，没来变呢。第六呢，谁来多大比了，我家给嘛被动摇到，搞你三六零八撇大家嘞。第嘛下集，龙猫的是，哎。哎，龙猫的谁个？就我拉枪的那边。嘿，民国枪的好了，白鹿枪的嘞。你阿爸两大爷，老家里来的鸡蛋家嘞。这看的哩，龙猫的呢，就那么个可嘞，鸡蛋来家呀嘞。你阿爸一表大爷，哎么他妈龙猫啊，都蛋的爷呢会拿皮了，都能来开下门收皮了，阿真的来见我说说可啦。得叫谁讲那边？皮啊，嘿，没得给表人咯，别的。皮亚苏没做皮亚斯的四亚基耶，对照我表表姐的查皮表，到家四亚基都个对照照起把皮咯，啊有几本一慢慢的打完咯，表妈说了吧，啊可四亚基个啥都表表下啦，对苗里表的咯，对讲龙猫的视频里啦，真的嘞。皮的个讲的样样，没事的不帮你表演个呢，一个爱来的。哎喽，一慢苗里，慢里打本来真细皮嘞。都年是大伯伯，都年。好伯伯，偏来喏，绵绵的开胃对来吃呢，还没好大瓜。
မင်းတို့ပြောတယ်လို့ရှေ့လျှောက်ရင်ပြောစရာတွေအများကြီးရှိသေးတာဖဲနဲ့သိနေတာလေအိမ်မက်တွေဥစ္စာအိမ်မက်တော့အိမ်မက်ပေါ်ဆရာကြီးရာဒါကရုပ်ရုပ်အိမ်မက်မဟုတ်ဘူးဗျဒီမှာရှ်တဆေအိမ်မက်တကယ့်ကိုကလေးစားပြန်ချင်မဲ့ဝိညာဉ်ကလေးစားအိမ်မက်ဗျအိမ်မက်ခင်ဗျားတို့ကြောက်တို့လုပ်ခဲ့တဲ့ရှ်တို့တို့ကွာရွှေကြီးညိုကပေတီးရဲ့ပါးစပ်ကိုအလင်းမြန်လှမ်းပိတ်လိုက်ပြီးတော့စကားကိုလန့်ခုလက်မှာပဲရက်စေခက်လိုက်တယ်တိတ်မတုံလှုပ်ပါနဲ့ပေတီးရာဒီလိုအိမ်မက်မျိုးငါလည်းမတ်နေရပါတယ်ဗျာဆရာကြီးဆရာကြီးလည်းမတ်နေရဟုတ်လားအေးငါဒီလိုအိမ်မက်ဆူဆူဝါးတွေကိုတရက်ချတစ်ပတ်ချမတ်မတ်နေရတယ်ဒါကြောင့်ငါစဉ်းစားနေတာလုံးမောင်နဲ့ကုတ်တူတစီပွားနဲ့ငါတို့ကိုလှိုက်ပြီးတော့နှောက်ရှက်ပြီးချင်းချောက်နေတာပဲဒီကောင်တွေမကြွမလွတ်သေးတာကျင်းသေးတယ်ကွာဟဲ့ကောင်နောက်တူရွှေကြီးညိုကအနားမှာငိုင်နေတဲ့နောက်တူကိုကြောပုတ်ပြီးခေါ်လိုက်တယ်အမလီဟာဆရာကြီးဟာလက်ပြကိုလန့်သွားတာပဲတောက်ရေးတဲ့ကွာမင်းဘာများလန့်နေရလဲမင်းရောနောက်တော့ကရွှေကြီးညုံနဲ့ပေတီကိုငုံးအမြဲကြည့်ပြီးတော့ပါးစပ်ကိုပိတ်ထားလိုက်တယ်ပြောလေကွာငါတို့နဲ့ဥမှတ်တယ်မင်းရောမှတ်လားအင်းမှတ်တယ်ဗောဟုတ်လားဟုတ်တယ်မှတ်ခဲ့တယ်ဖျားကြီးဒါဆိုပေါ်ပြီးကျင်းနေသွားပြီဒီကောင်နှစ်ကောင်ရဲ့တက်စီဝင်းညင်ကငါတို့ကိုကလေးစားချီဖို့အတွက်လိုက်နှောက်ရှက်နေတာတည်ကြသွားပြီ။အဲဒါဆိုကျတို့ဘာလုပ်ကြမလဲ။ပေတီကမျက်လုံးပြီးမျက်စံပြုံးနဲ့ပြောရင်းနဲ့နောက်ကမလုံမလဲလှည့်ကြည့်လိုက်တယ်။ကျတို့ဖုန်းကြီးဝက်လိုက်ကြမလား။နောက်တော့ကကြံရမရတဲ့ဆုံးမှာတော့ဝင်ပြောတယ်။အနည်းဆုံးပေးရကျိုးလေးဖြစ်ဖြစ်လက်ဝဲမှာချီထားရင်မကောင်းဘူးလားကွာ။ဟင်။အိုးမြဆရာကြီးကလည်းနေ့စဉ်အရက်တောင်းနေတဲ့ကောင်တွေကိုဒီပေးရကျိုးကဘလို့လုပ်ပြီးတော့ကောက်ွယ်มาလဲဗျ။ခက်တယ်။နောက်လိုက်တပည့်တွေကစိတ်တွေကြောင်ချောက်ချဖြစ်ပြီးတော့သူ့ကိုပါညဉ့်ညူဆူဆူလှုပ်ချင်လာတယ်။သူတို့ကတဆေချောက်လို့အေးပြက်လို့တွေးလန့်နေမှတိကျရပြီ။ကြာရင်တော့သုံးယောက်ပေါင်းပြီးတော့ယူသွားနိုင်တယ်။ဒါဆိုဘာလုပ်ကြမလဲ။ဒီလိုလှုပ်ဖို့ပဲရှိတယ်။မှတ်ချင်တဲ့အိမ်မက်မက်ပြ။အရက်ကိုဖင်ထောင်အောင်မူတော့အနားမှာဓာတ်ချောင်းဆောင်ထား။ဒီတဆေကောင်အိမ်မက်သေးပဲလား။အိမ်နေပဲဝင်လာလား။ဝင်လာရင်ရှင်းမယ်ဗျာ။ဒီတရှိနဲ့ထပိုင်မယ်ကလော်တုတ်မယ်တိတ်နဲ့ပန်းမယ်အဲ့ဒါမျိုးသူ့ထပ်ပိုကြမ်းပြရင်တော့သူ့ပြေးမှာပဲကွာမကောင်းဘူးလားအဲ့ဒါကောင်းတယ်ဒါပဲရှိတယ်ကောင်းရမယ်လေကွာမင်းတို့ဆရာရွှေကြီးညိုလျာဥစ္စာမဆလာနှန်းကိုတင်းနေတာပဲတန်တရားဝဲခရက်မှာအဖန်ဖန်ပြန်လဲကြတဲ့စမ်းကြဲတဲ့ဘွားတွေနဲ့စမ်းကြဲတဲ့ဘွားတွေကစမ်းပြတဲ့ဖြစ်ရက်တွေကိုကြုံကြရင်တော့ရင်ဆိုင်ပေါ်ပေါက်စီဖို့စေလုံးကြီးကျေးရွာရဲ့ကံကြမ္မာဆိုင်ရှိရာကိုတန်တရားခီးသွားတဲ့ဦးရောက်ရှိလာတယ်။တနေ့မှာတော့မြထွေးရှင်တို့မိဘတွေအိမ်မှာခွေးဖြူမကြီးကခွေးကလေး၃កောင်ပေါက်တယ်။ခွေးကလေး၂កောင်ကမွေးပြီးမကြခင်မှာပဲထူးဆန်းစွာတည်ဆုံသွားခဲ့တယ်။အနက်ရောင်တောက်နေတဲ့ခွေးနဲ့ချော်လေးတစ်កောင်ပဲအသက်ရှင်ကျန်ရခဲ့တယ်။ခွေးနဲ့កောင်တည်ပြီးတဲ့နောက်မှာတော့ခွေးမကြီးကစိတ်လေသလိုရှိပြီးတော့ကြံခွေးနဲ့ကလေးနှုတ်မခွဲခင်မှာပဲခွေးဖြူမကြီးကအိမ်ကနေရုတ်တရက်ပြောက်သွားခဲ့တယ်။အဲ့လိုတအီအီအောနေတဲ့ခွေးနဲ့ကလေးကိုမြထွေးရှင်တွေ့လိုက်ရတဲ့ခါမှာတော့ရင်ထဲမှာလှိုက်လဲနှွေထွေးတဲ့ခံစားချက်မျိုးအလိုလိုဖြစ်ပေါ်လာခဲ့တယ်။ခွေးမကြီးကဒင်းကလေးကိုစွန့်ပစ်မသွားခင်ကလေးကတန်ရုံးစင်ဖြစ်လုံးလို့ဘာကြီးတခွဲသားနဲ့ပဲအဖေတို့ရွာလေးကိုရချာရချာရောက်ခဲ့ရတယ်။မျက်စိမဖွင့်ခင်ကလေးကတကောင်နဲ့ကြံပြီးတော့တဝါကြီးနှုတ်ဆုပ်လာမသိဘူး။ဘောဝကဲကဲနဲ့လုံးအိနေတယ်။အမှုတွေကလည်းနှုတ်ညက်ပြီးတော့နှက်ပြောင်နေတာ။နေရကလေးတို့ပြီးတော့ထောင်းနေတယ်အမိကလေးကလည်းတို့တို့ကောက်ကောက်နဲ့ကြောရိုးခါရှိလေးသူကြောဘကိုမြထွေးရှင်ကလက်ညှိုးနဲ့တပ်ပြီးတဲ့ခါမှာတော့ခေါင်းလေးထောင်လုံးလုံးပြီးတော့လက်ညှိုးနဲ့နှာခေါင်းလေးနဲ့လှိုင်းနှမ်းနေတာချစ်စရာလေးပဲဟဲ့နှက်ပြောင်နင့်ကောင်ကဒီနေ့ကစပြီးတော့နာမည်ပေးလိုက်ပြီးမှတ်ထားနင့်နာမည်ကချစ်စရာကြားလားချစ်စရာရေချစ်စရာအမေရေအမေဟဲ့မြထွေးရှင်ခွေးတကောင်နဲ့ဘလို့ဖြစ်နေတာလဲကြည်စမ်းခွေးနဲ့စကားပြောပြီးရဲနေတယ်။ညီလေစိတ်မနှံ့သေးရဲ့လား။ကြည့်ပါဦးအမေရဲ့။တမီးကချစ်စရာလေးလို့နာမည်ပေးပြီးတော့ချစ်စရာလေးရေလို့ခေါ်လိုက်ရ။ခေါင်းလေးထောင်ကြည့်ပြီးတော့အမေရဲ့ဟဲ့နင်ငါကိုတီလား။ဟင်ချစ်စရာလေးရေချစ်စရာလေး။ဟောဟောကြည့်အမေဟောအတန်ပေးနေတယ်တည်းအီးနဲ့။နင်းလင်မို့အတန်ပေးနေတာနေမှာပေါ့။အမေကအမြင်ကက်လို့နင်းလင်မလို့အတန်ပေးတာနေမှာပေါ့လို့ပြောလိုက်တယ်။စကားလေးကသူ့မရှင်ထဲမှာလျှက်ခနေဖြစ်သွားတယ်။အဲ့နောက်မှာတော့ခွေးနဲ့ပြောင်ချောက်ကလေးချစ်စရာကိုကောက်ယူပြီးတော့
ရင်ခွင်ထဲမှာအတနေလုံးနဲ့နင်းနီးကက်ကထားလိုက်တယ်။နင်းလင်မို့နင်းလင်မို့ဟိုမဖြစ်နိုင်ဘူး။ဒါဆိုဘာလို့ဖြစ်မလဲ။ကုတ်တူလား။သူတို့ချစ်တော်ကုတ်တူပြန်ဝင်စားတာလား။သူမှအယူမှုတွေးဆရင်လည်းပြောနေခဲ့တယ်။ရင်ခွင်ထဲရောက်နေတဲ့ကိုင်းနဲ့ကလေးကတော့သူ့ရင်သားနေရာကိုအငမ်းမရပဲရှာနေရက်နေရ။မြတ်ထွေးရှင်ကဟဲ့ဟဲ့ကောင်အမေမှားနေပြီ။အော်ရင်နဲ့လက်ဝါးပေါ်တင်ပြီးတော့အလှထမ်းကြည့်တယ်။နုခွဲစားရေကိုရောက်တဲ့ခါမှာတော့သူ့အမေမိဖြူကြီးရုတ်တရက်ပြောက်သွားတယ်။သိသလားရှင်သလားဆိုတာမသိခဲ့ရဘူး။ရှာလို့လည်းမတွေ့ဘူး။အရွယ်လေးရလာတာနဲ့အနဲ့ရောင်အသွေးကပို့ပြီးတော့တောက်ပလာပြီးတော့ဗဆက်ကြီးကြီးကလည်းခွေးနဲ့ကြီးကိုတို့ရဲ့ဗဆက်တိုင်းဗဆက်ပြပြနှက်ကောင်းတူတူကြီး။သွားကလေးတွေကလည်းအဖျားလေးတွေလာလို့စူပြီးခြုံနေတာသူ့ကိုနှုတ်တိုက်မွေးနေရတယ်။သူကမြတ်ထွေးရှင်ရဲ့အတန်ကြတာနဲ့တီအီလုပ်ပြီးတော့ခေါင်းလေးမော့ရှာပြီးခြေလက်တွေကိုလာနေနေပစက်နဲ့လာခဲတယ်လက်နဲ့ပုတ်ပြီးကစားတယ်ချစ်စရာလေးကအရွယ်ရောက်လာတဲ့ကမှာတော့တကိတ်ကိုကျဉ်ကျဉ်တန်းတန်းနဲ့ခွေးကြီးတစ်ကောင်ဖြစ်လာပြီးသူ့ကြည့်မြင်တဲ့သူကတော့သူ့နဲ့ကဘာရံဖြစ်တယ်လို့ပဲရွှေကြီးညိုမြတ်ထွေးရှင်တို့အိမ်ကိုမဖြစ်မနေလာတဲ့တိုင်တော်မြတ်စီကပထမအုပ်ဆုံးချစ်စရာကိုတန်ကျုံနဲ့အရင်ချင်းအောင်ထားရတယ်။ကျိုးသာချီမထားရင်တော့လူပေါ်ကိုခွန်အုပ်ပြီးတော့လဲမျိုးကိုဖောက်ပြီးသွေးကိုတောက်မဲ့ပုံ။ရွှေကြီးညိုစဉ်းစားကြည့်တယ်။သူ့ဘဝကခွေးနဲ့လုံးဝအကျိုးမပေးဘူး။အထူးသဖြင့်အနက်ရောင်ရှိနေတဲ့ခွေးတွေနဲ့သူ့ကံလုံးဝမအပ်ဆက်ဘူး။တနေ့ကလည်းရွှေကြီးညိုအရက်ကလေးတထွေတွေနဲ့မြတ်ထွေးရှင်တို့ခြံဝါးကိုရောက်တော့ရှိသေးတာ။ချောင်းကနန်းတွေလည်းပါတယ်။ဒီကနန်းကအဖေကိုတော့မကြိုးရက်ဘူး။အဲဒီချိန်မှာပဲဟုတ်ဟုတ်ဝောင်းဆိုတဲ့တနေတူသူ့အရေးကိုလှမ်းမိတာနဲ့ခွေးနဲ့ကြီးချစ်စရာကတန်ကျိုးတန်းလန်းနဲ့ပဲတရက်ချမ်းကိုခုံခုံဆွဲရန်ရုန်းကန်နေခန်းခန်းတောင်းတင်းနဲ့တန်ကျိုးကသူ့လက်ပင်ကိုအမေးရထိတ်ချုပ်ထားပြီလို့ပဲဟင်းဆိုပြီးတော့မောဟိုက်ကြီးစွာဒေါသကြီးစွာရုန်းကန်ရင်ကနေဗစက်ကအမြုပ်ထွက်နေတယ်ဒေါ်လေးမြစီဒေါ်လေးမြထွေးရေမြထွေးရှင်ရေရွှေကြီးညိုကအော်ခေါ်ချစ်စရာကဟင်းဟောက်တယ်တချံလုံးနဲ့စုံညာနေတယ်။မြတ်ထွေးရှင်ကကြားပြီမလဲခလေးပကတ်လွှဲနေတာမို့လို့ဒင်းကိုလုံးဝလက်ခံစကားမပြောချင်တာကလည်းတချောင်းပါတယ်။ဒါကြောင့်မဲအတံပြပြနေလိုက်တယ်။မနက်ကတော့ချစ်စရာကိုကြိုးဖြုတ်ပေးခဲ့တာ။ဧကန်ကတော့ဒေါ်လေးမြစီပြန်ပြီးကြိုးချီထားခဲ့တာဖြစ်မယ်။ဒီကောင်ကြီးကလည်းခတ်တယ်။ဒေါ်လေးမြစီထွက်ရင်လည်းနောက်ကနေတကောက်ကောက်လိုက်ချင်တယ်။လိုက်လေလိုက်တယ်။ဒါကြောင့်ဒေါ်လေးကအပြင်သွားတယ်ဆိုရင်တော့အိမ်မှာတူမလို့သူနဲ့အဖော်ပြုတ်ပြီးကြံကြရန်ချစ်စရာကိုကျိုးနဲ့ချီထားခဲ့တယ်ချွေးကြီးညိုကခွေးကိုကျိုးနဲ့ချီထားမသိတဲ့ခါမှာတော့ပေဆောင်ပေဆောင်နဲ့ဝင်လာပြီးအိမ်မော်ကိုလှမ်းမြောက်ကြည့်တယ်မြတ်ထွေးရှင်ဒေါ်လေးမြစီရောချွေးကြီးညိုကခလေးပကတ်လွှဲနေတဲ့တက်သားမွတ်တသွေးလှလှုပ်လှုပ်ခါကပိုးတို့ပွန်နေမြတ်ထွေးရှင်ရဲ့လှကိုကြည့်ရင်းနဲ့အိမ်မော်ကိုလှမ်းတက်တယ်မရှိဘူးကလမားတို့အိမ်ကိုသွားတယ်ဖျက်ရှင်လိုက်သွားဦးမလိုက်ပါဘူးဟာမေးကြည့်တာပါဟဲမတွေ့လဲကိစ္စမရှိပါဘူးဟာနင်းရှိလဲပြီးတဲ့ဥစ္စာထုံးစံတိုင်းမြင်လိုက်ရတာနဲ့အခွက်ကကြက်တည်းမရှိဘူးတဏ္ဏကျော်ဒေါန်းနှန်းဆွဲတဲ့လေတန်းနဲ့ပိုးကြွားနေတာဒါကြောင့်မေးဒိမ့်မျက်နှာကိုကြည့်ပြီးတော့ချစ်စရာကမနာတဲ့ဟောင်းနေတာငါတူလေရောအိပ်ပြီလားသူကစကားမရှိစကားရှာပြီးတော့အိမ်မော်တက်ပြီးမြထွေးရှင်နဲ့မကမ်းမလန့်မလာထိုင်နေထိုင်ကနေလေအင်ကြီးကြေးတွေနှလုံးပြုတ်နေတဲ့သူမရဲ့အင်ကြီးအောက်ကရှင်သားကိုလည်းအငမ်းမရစိုက်ကြည့်နေတယ်။ဒါကြောင့်ပဲမြထွေးရှင်တယောက်ကြပြကြရပဲကြေးတွေကိုတက်လိုက်ရတယ်။ဒီတော့သူကခလေးနှုတ်တိုက်ထားတာမလို့အတွင်းကန်ဗော်လီလည်းမပါ။ပိတ်သားအင်ကြီးအောက်ကလှုပ်ရှားနေတဲ့ရှင်သားအဆုံကိုစိုက်ကြည့်ကကြေးနှပြုံးပြုံးနေတယ်။ရှင်အခုဘာကိစ္စရှိလို့လဲ။မြထွေးရှင်ကရာခိုင်ရိတ်တက်နေတဲ့ရွှေကြီးညိုရဲ့မချိုမချင်မျက်နှာကိုရုံးရှားသွားကြည့်ပြီးတော့ပုံမှန်လည်းမေးလိုက်တယ်။ရွှေကြီးညိုကလက်ထဲကကျိုးနဲ့စီထားတဲ့ချောင်းကနန်း၅កောင်တွေကြီးကိုចမ်းပြီးမှချထားရင်နဲ့နင်းတို့တူကြီးတွေစားဖို့အတွက်ချောင်းကနန်းလာပို့တာဒီမှာကြည့်စမ်းလောက်ွယ်ကနန်းကြီးတွေလက်မောက်တွေမှာအသားပိတ်ပြီးတော့ရင်မက်မှာအစီတွေကိုအိတ်နေတာအဲ့ဒါမကြီးရည်ရည်လေးနဲ့များချက်စားရင်အရန်ကောင်းတာနင်းကြိုက်လားမသိဘူးမကြိုက်ဘူးအဲနင်းကြိုက်မယ်မှတ်လို့ပါဟာမကြိုက်လေဒေါ်လေးမြစီတော့ကြိုက်မှာပါကိုရွှေကြီးညိုရှင်နောင်ကိုကျမတို့အိမ်ကိုတိတ်မလာပါနဲ့ကျမတောင်းမှာပါတယ်အ
အခြေတကြီးကိစ္စရှိလို့လာရင်လည်းဘာဖြစ်စီးမှယုံမလာပါနဲ့ဘာဖြစ်လို့လဲများတို့ရှင်ဟမ်ရွှေကြီးညိုများတို့ရှင်ရဲ့နောက်ပြားကရက်ဆက်စိန်ကားတဲ့စကားမျိုးထွက်လာတဲ့အတွက်ရင်ထဲမှာနှင်းငနေဖြစ်သွားပြီးတော့ညှိုးငယ်ပြီးတော့နွမ်းလျတဲ့မျက်နှာနဲ့မော့ချီကအောက်ကျော်ပြီးမေးတယ်ကျမကလင်မရှိတဲ့မဟုတ်ဆိုမှခလေးတယောက်မေးရှင်ကားဒီလိုခဏခဏလာလာနေတော့အရက်ကတမျိုးထင်ကြတော့မယ်အဲ့ဒါရှင်နားလေလားဟာဒါလားများတို့ရှင်ရာဒါများအရေးလို့လို့ဟာကိုကောင်းရင်ခေါင်းမရွေးပါဘူးဟာဒီမှာများတို့ရှင်ငါကလေနင့်ကိုဟိုးငယ်စင်တောင်ကြီးခလေးဘွားကလေးကတန်ရောစင်ဖြစ်ခဲ့ရတာနင်သိပါဒီတပြားကိုပြန်မဖွင့်ပါနဲ့တော့ဖွင့်ရမှာပဲဟာပြောရရင်တော့ဟုတ်ရင်မငါတို့ရွာတူမိုးဆိုးမလေးနင်းတယောက်တည်းဦးစီးဦးဆောင်ပြုတ်ပြီးတော့ရုံးကန်ရှာဖွေနေတာငါမကြည့်ရဘူးတွားလေသူလုံးမောင်ဆိုတာကလည်းငါတို့တငယ်ချင်းပဲရောက်ပါပဲသူမရှိတော့သူ့ကိုစားငါတို့ကစောင့်ရှောက်ရမှာအထူးသဖြင့်နင်းအနားမှာငါတယောက်လုံးအစင်မြဲအရေးမကွာရှိနေတယ်ဆိုတာနင်းသဘောပေါက်တာပါမြတ်ထွေးရှင်နင်းငါ့ကိုယုံကြည်စွာနဲ့အားကိုးလို့ရတယ်ရိုင်းရိုင်းပြောရရင်တော့ဟာနင်းခိုင်းစားလို့ရပါတယ်ငါလူပြောဟာဒါပေမဲ့နင်းလိုမဟုတ်ဆုံးမကလေးတယောက်အမေကိုငါမျက်နှာတယ်နင်းနဲ့ပတ်သက်ရင်ငါနွားလည်းဖြစ်ရတယ်ကြားလည်းဖြစ်ရတယ်သိလားရွှေကြီးညိုတယောက်ဘသူမှမရှိတော့မှပဲရင်ထဲမှာရှိတာအကုန်ဖွင့်တယ်စကလုံးနေနဲ့ချွေးပြတယ်တော်ပါတော့ကိုရွှေကြီးညိုကျမကိုကိုနှစ်မတားခြင်းတော့သဘောထားပြီးတော့ဆက်ဆံခြင်းနဲ့ဆိုရင်တော့နောင်ကျမကိုတားစကားမရစကားချစ်စကားကြိုက်စကားတွေဘယ်တော့မှမပြောပါနဲ့ကျမရင်ထဲမှာကိုလုံးမောင်အမြဲတမ်းရှိတယ်ရှင်တို့အမြင်မှာတော့ကိုလုံးမောင်တည်ခဲ့ပေမဲ့ကျမရင်ထဲအဲဒီနှလုံးထဲမှာကိုလုံးမောင်အမြဲတမ်းရှင်သန်တယ်ကိုလုံးမောင်ကလွဲရင်ဘယ်ယောက်ျားမှကျမအထင်မကြီးဘူးအာမကိုဘူးလင်မတော်ခြင်းဘူးကျမမဟုတ်ဆုံးမဖြစ်ပေမဲ့ကိုကိုကိုယုံကြည်တယ်ကျမတို့တာမီငတ်လို့မသိနိုင်ဘူးကျမမှမိဘရှိတယ်အတိုင်းဝန်းရှိတယ်ကျမရဲ့ဂုံတိတ်ကောက်ကိုငှဲ့ပြီးတော့ရှင်ကျမအိမ်ကိုမလာပါနဲ့တော့ကျမတောင်းပန်ပါတယ်ဘာဆိုင်လဲဟာဆိုင်နာဘောရှင်ရှင်စဉ်းစားပါလားရှင်မှနှစ်မဝန်းခွက်တွေမရှိဘူးလားကိုချင်းစာကြည့်ပါလားဟင်ရှင်ဒီလိုအချက်မရှိမျက်နှာပြောင်တိုက်ပြီးတော့လူနဲ့လူပတ်ဝန်းကျင်ခရုမဆိုင်ထီမထင်တယ်လို့လုပ်နေတာအချက်ကတနေ့တပုတ်လေလင်ပြောလိုက်ရင်ကျမပဲနင့်နိုင်ရမှာအဲ့ဒါရှင်ကိုချင်းမစာဘူးလားနားမလည်ဘူးလားကျမကမိမသားလင်းတေလို့မှတနေ့ရှိတယ်တဲ့မဟုတ်ဆိုမှရှင်ရဲ့တစောက်ကန်တစ်ပတ်တက်လောက်ရကြောင်ပဲကြံသူတွေရဲ့လက်ညှိုးထိုးအပုတ်ချအလောင်းပြောင်ကိုမခံနိုင်ဘူးဒါနောက်ဆုံးစကားပဲရှင်ပြန်တော့အခုချက်ချင်းပြန်ပါပြတ်ထွေးရှင်ကပခတ်လွှဲနေကနေကိုကိုမှတ်ပြီးစိုက်ကြည့်ပြီးတော့ခက်မမာပြောင်မမပြောချရတယ်။ဒါမျိုးကချော့လို့မရဘူး။ရှော့ပြောလို့လည်းမရဘူး။ခက်ကြံကြံပြောမှရမှာ။ဒီနေ့ကလည်းလူချမ်းတွေလူချမ်းဆိုတာကလည်းဒေါသပြိုင်ထွက်ပြီးတော့အမောက်ထောင်ပြားမှငကားမှန်းတိတာမျိုးတွေ။အရက်ကတိလို့ပြောကြလဲငါကနင့်ကိုအပြောချမ်းမှုလာတာမဟုတ်ဘူးဟာ။ငါမြစ်တာစင်မြစ်တာမှန်းနဲ့ကိုရွှေချင်းညိုမပြောင်းဘူးလား။ပြတ်ထွေးရှင်တယောက်ကျုံဩတယ်။ငါတကယ်ကိုဖျက်ဆူးမိုးချိုပြချစ်ချစ်ဒီလိုလားသိကြမယ်မြတ်ထွေးရှင်တယောက်ဟုံးငနဲ့အိမ်ပေါ်ကနေခုံဆင်းလိုက်တယ်အဲ့နောက်မှာတော့ခွေးနဲ့ကြီးချစ်စရာကိုခြိထားတဲ့တိုင်ကနေတန်ကျိုးကိုဖြုတ်လိုက်တယ်ဟဲ့မြတ်ထွေးရှင်မလုံနဲ့မလုံနဲ့ရှင်အခုချက်ချင်းအိမ်ပေါ်ကဆင်းဆင်းမမယ်ဟာဟိုကောင်ကြီးကိုမလွတ်ပါနဲ့ဟုံးဆိုတဲ့တန်နဲ့တူအမလီကဲတော်မူကြပါအမလီအမေကဲတော်မူကြပါချွေးချင်းညိုတယောက်ပစိုးကိုပြန်ပြန်မိုးနိုင်မယ်နဲ့အိမ်ပေါ်ကနေခုံချကပစိုးကိုလက်နဲ့ဆွဲကမ်းပြီးတော့အိမ်ခြံထဲကနေဒီလိုတော့ပါထွက်ပြေးရတယ်။ချစ်စရာကသူ့ကိုမြင်တာနဲ့ပဲသူ့တခင်မလက်ကနေရုန်းကန်ပြီးတော့ကြိုးတက်လာနဲ့ပဲဒေါသတကြီးလက်ဆွဲတယ်။မြတ်ထွေးရှင်ကခြံထဲမှာတေးမှာဆိုလို့ချစ်စရာကိုမနဲ့ထိန်ဆွဲရတယ်။လှုပ်များတာပြေးလိုက်ရင်တော့ရွှေကြီးညိုတယောက်ဒီနားမှာအသားတွေတစားစီတတုံးတတိစီဖြစ်သွားနိုင်တယ်။ဒါတော့မှဒင်းကခြံဝါးကနေတန်ရောစင်အလွန်နဲ့လက်ကြီးလက်ကြီးလှုပ်ပြီးတော့မကြည့်နဲ့ချင်တယ်လို့လေပြန်ကြည့်နေတာမထွေးရှင်တယောက်ချစ်စရာကိုတန်ကျိုးလှုပ်ပေးလိုက်တယ်ဟောင်းဆိုတဲ့တန်နဲ့တူအမလေးပြအဖေးရဲ့အမေးရဲ့အရက်ကလို့ရေကြကြပါဗျာချစ်စရာကကျိုးလျှော့ပြီးလှုပ်ပေးလိုက်တာနဲ့ခြံဝါးမှာခါထောက်ပြီးမိုက်ကြည့်ကြည့်နေတဲ့ရွှေကြီးညိုရှိရာကိုလွှားကနေပြေးသွားတယ်ကျက်တဲ့နဲ့တကောင်လို့လွှားကနေပြေးခုံဝင်လာတဲ့ခွေးနဲ့ကြီးရဲ့လှုပ်ရှားမှုကိုမြင်လိုက်တာနဲ့ရွှေကြီးညိုတယောက်ဖက်နှက်နှက်ဘက်ကိုကြပြကြရလက်နဲ့ကောက်ကန်ပြီးတော့ဖက်နှောင်းနဲ့တင်ပါတသားတဲ့ကြောင်ပြေးတယ်ရွာထဲကကလေးတွေဥရှိကြီးညိုလိုက်တိုင်းပြေးတိုင်းကစားနေတာလားပြားလို့ဝိုင်းဟောကြတယ်မျက်စိမြင်ကွင်းထဲကရွှေကြီးညိုပျောက်ခွင်သွားမှပဲချစ်စရာကအိမ်ထဲကိုချွေးတန်တစ်ချက်ရွှဲနဲ့ပြန်ဝင်လာတယ်
အချင်းကညတကောင်ရန်ရရောင်ကရွာပေါ်ကိုငွေရင်းကနေဖြန့်ခင်းပေးနေတယ်။ရွာကလည်းလမ်းမကြီးကငွေရောင်ဆန်းထားတဲ့လားလင်းလန့်နေတယ်။ရွှေကြီးညိုပေတီနဲ့နောက်တို့တော့တုံးပစိုးတွေကိုစီခြုံပြီးတော့မြထွေးရှင်တို့ခြံရှိရကိုဟူတည်လာတယ်။ပေတီရဲ့လက်ထဲမှာတော့အစိတ်သွင်းထားတဲ့အမေသားတုံးတွေပါလာတယ်။ရွှေကြီးညိုရဲ့ခါကြမှာဓမြောင်တစ်ချောင်းပါတယ်။နောက်တို့ကအစိတ်လူများနဲ့ထိပ်ပြရတဲ့မှုန့်ပြောင်းကိုအတင်းကိုင်မိလိုက်ပါလာတယ်။ဒီနေ့ညသူတို့ခွေးနဲ့ကြီးချစ်စရာကိုအပြည့်အပြတ်တုတ်တင်ကြမယ်။ခွေးနဲ့ကြီးကလည်းမရဏကိုပါမကောင်းဆိုးဝါးကောင်ဖြစ်တယ်။သူတို့သုံးဦးရဲ့အိမ်မထဲမှာအသေးရစရာထိတ်လန့်စရာကောင်းလို့အိမ်မဆိုးတွေမကြခဏပေးရင်သွေးပြတ်ယူသွအောင်လုပ်နေတဲ့တက်စီကိုပွားတွေကခွေးနဲ့ကြီးပါတယ်။ဒီကောင်ကြီးမှဒီကောင်ကြီးဆက်ပဲ။အခုအိမ်မထဲမှာလည်းတွေ့တယ်လို့သူတို့မျက်စိရှိမောက်ကိုတကယ်ရောက်လာခဲ့ပြီ။လုံးမောင်တက်စီဘယ်နှစ်ဒီကိုရောက်လာမလဲ။ဒီခွေးနဲ့ကြီးနဲ့တူလုံးမောင်ရဲ့တက်စီဝိညာဉ်ပြန်ဖို့ကပ်ပါလာနိုင်တယ်။လုံးမောင်ကိုကိုထင်းကိုရှာမမြင်ရပါပဲ။ဒီကောင်အပေါ်ခွေးနဲ့ကြီးကိုတော့အထင်ရှားမြင်နေရပြီ။ဒီခွေးကြီးကိုနိုင်ကရောလုံးမောင်မဖြစ်နိုင်ဘူးလား။ကိုတို့နဲ့လုံးမောင်ကိုသူတို့အဆုံးစီရင်ခဲ့တယ်။သူတို့ရဲ့အစိမ့်တွေဝိညာဉ်တွေမကျွတ်မလွတ်ဘဲနဲ့ရွာထဲမှာရှောက်သွားပြီးတော့ခြောက်လန့်နေခဲ့တယ်။အထူးသဖြင့်ချစ်စရာဒီကောင်ကလုံးမဝင်စားတာလားကုတ်တူဝင်စားလားမသိဘူးတယောက်ယောက်တော့ကျင်းနေတယ်ကြည်သူတို့သုံးယောက်ကိုမြင်တာလည်းမဟုတ်ပဲနဲ့အနံ့ရတာနဲ့ခွေးနဲ့ကြီးချစ်စရာကအယိုးယောအသားယောက်ကြည့်ရန်အစင်းနေရှိနေပြီဒီခွေးနဲ့ကြီးကမြထွေးရှင်ကိုအိမ်ကိုရောက်တာနဲ့ရွှေချင်းတို့အိမ်မပြောခင်ရဘူးအိမ်မထဲကလုံးမရဲ့ဝိညာဉ်ကလာခေါ်လိုက်မလိုက်ဘူးညင်းဆိုင်နဲ့ဟုတ်ဟုတ်ခွေးနဲ့ကြီးကသူတို့သုံးယောက်ကိုကြိုက်ဆွဲခါပြီးတော့ဥထုတ်စားတဲ့အိမ်မဆိုးတွေကိုရချပေးလာတယ်။အခုဒီဝိညာဉ်မကောင်းဆိုးဟာပိုးကပ်နေတဲ့ကောင်ကိုရှင်းပြတော့မယ်။သူတို့သုံးဦးခြံစည်းရုံးနာကိုကတ်လာတာကိုခွေးနဲ့ကြီးချစ်စရာကမြင်နေ။မြင်ပေမဲ့လည်းမဟောင်သေးပဲနဲ့ဒီလူသုံးယောက်ဘာလုပ်ကြအောင်မယ်ဆိုတာကိုချစ်စရာကသိချင်လို့မြေကြီးထဲမှာအတာဝှက်ပြီးတော့ညမျက်စိနဲ့စိုက်ကြည့်နေတယ်။ရွှေကြီးညိုတို့သုံးဦးကခြံအတွင်းကိုလေတလေလေနဲ့စောင်းငက်ကြည့်ပြီးတော့ဟိုဒီလက်ရှာတယ်။သူတို့သုံးဦးရဲ့အနံ့ရတာနဲ့ပဲချစ်စရာရင်ထဲမှာဒေါသတွေဖလောင်ဆူးနေပြီ။အတုံလိုက်တလိုက်ကြိုက်ဝါပစ်ချင်တယ်။ဒီကောင်တွေဘာလုပ်မလဲဆိုတာအသာတန်ကြီးခံပြီးတော့ကြည့်နေလိုက်တယ်။သူတို့သုံးဦးထူးထူးခြားခြားညင်ကြက်တာကောင်းနေတဲ့ခွေးနဲ့ကြီးချစ်စရာကိုမြင်တဲ့အခါပီတီကအသင့်ယူလာတဲ့ဝါကြည့်တော့တဲ့ကအစိတ်သွင်းအမေသားတုံးကိုခွေးနဲ့ကြီးချစ်စရာရှိကိုပြစ်ထည့်ပေးလိုက်တယ်။ချစ်စရာကသူ့ရှိတက်တက်ကိုဘုံခနဲ့ကြလာတဲ့အမေသားတုံးကိုရှေ့လက်တစ်ချောင်းနဲ့အသာဖမ်းပြီးတော့နှုတ်သီးနဲ့အနက်ခံနေအမေသားတုံးကအမြင်မှာချစ်စရာကောင်းစားခြင်းစရာကောင်းတည်ရယူစရာကောင်းလာပြီမဲ့အနှံ့တက်တမျိုးကိုသူ့ကြက်ဆိုးခြင်းစရာဖြစ်အောင်ရှူလိုက်မိတယ်ချစ်စရာကဒီအမေသားတုံးကိုမစားသေးပဲနဲ့သူတို့ဆက်ပြီးလှုပ်ရှားမယ်ပြုတ်မှုကိုကြည့်နေလိုက်တယ်မကြခင်မှာပဲနောက်ထပ်အမေသားတလုံးကြလာပြန်တယ်သူထရပြီးတော့အမေသားတုံးကိုနှက်ခံကြည့်တယ်မိုးကြိုင်တဲ့နှက်ကိုပထမအုံဆုံးရရှိပေမဲ့ဂရုစိုက်ပြီးနှက်ခံကြည့်တဲ့ခါမှာတော့အန္တရာယ်ရှိတဲ့နှက်ကိုစိတ်ကသိရှိပြီးတော့ခံစားလိုက်ရတယ်သူပြင်းထန်ဆူသွားတဲ့အနံ့ကြောင့်ပဲစားဖို့နေနေတတမရှူတော့ပဲနဲ့နောက်ပြန်ဆုတ်လိုက်တယ်အဲနောက်မှာတော့နောက်ထပ်အမေသားတုံးတွေရှေ့စင်နောက်စင်ကိုကြလာပြန်တယ်အလုံးကသူ့ရှေ့မောက်မှာအမေသားတုံးတွေကအစိတ်သားတုံးတွေဖြစ်ဘဝပေးတည်နေသူတိလိုက်တယ်။ဒါအန္တရာယ်ရနံ့သူလုံးဝမစားမသိတဲ့ခါမှာတော့နောက်တော့ကမှုတ်ပြောင်းကိုခြံစည်းရိုးပေါ်ကနေအသေးချာတင်ပြီးတော့အစိတ်လူများတစ်ချောင်းထည့်လို့ဗစက်နဲ့မှုတ်လွတ်လိုက်တယ်။ရွှေကြီးဆိုတဲ့မြားတဲ့ကငိန်တက်နေတဲ့ညရဲ့လေတူကိုခွဲပြီးတော့ခွင်ပြီးတော့သူ့ရင်ညွှန်ရှိရာကိုလာနေတာကိုချစ်စရာမျက်လုံးနဲ့ရောနားနဲ့ပါမြင်ကြနေရတယ်။လာရောင်ကမိစ္ဆာတုံးကောင်ရဲ့ကိုယ်ပေါ်မှာတချို့တော့ကြာနေတယ်သူဆန်းတဲ့လည်းနဲ့တခုသူ့ရှိရကိုအတံမြင်ပြီးတော့ပြေးလာမှန်းရုပ်ချီတိလိုက်တာနဲ့ရက်နေရကနေမြေကြီးနဲ့ကိုအလျားလိုက်ဝှေ့ချလိုက်တယ်အစိတ်လူများတစ်ချောင်းကသူ့ဝှေ့ချလိုက်တဲ့နောက်ကနေစဘာပုတ်ကိုထိမှန်ပြီးတော့စိုက်ဝင်တယ်ချစ်စရာတိလိုက်ပြီးသူ့ကိုတတ်တတ်လှုပ်ကြံနေတဲ့တားတတ်သမားတွေနဲ့ရင်ဆိုင်နေရပြီးနောက်တော့ကနောက်ထပ်များတစ်ချောင်းထပ်ပြီးတော့မှုတ်ပြလိုက်တယ်
ဟန်ချက်ရိုင်သွားတယ်ထင်တယ်။မြားချက်ကချစ်စရာဝတ်နေတဲ့ရှေ့မြေပြင်မှာသွားဆိုင်တယ်။ချစ်စရာတိပ်ပြီးသူလုံးဝတင်းကြီးခံလို့မရတော့ဘူး။သူဝတ်နေရကနေထားရလိုက်ပြီးတော့ရန်သူ၃ဦးရှိရကိုလှမ်းလာတယ်။သူလာနေတာကိုမြင်တဲ့ခါမှာတော့ရွှေကြီးညိုတို့၃ဦးလက်နက်တွေကိုအသင့်ကပ်ပြီးတော့နောက်ကိုပြန်သူဆုတ်လိုက်ကြတယ်။ဟုတ်ဟောင်းဆိုတဲ့တန်းနဲ့တူပေဒီကတရေလောက်လေးခွားနဲ့တလဲဆက်ပစ်တယ်။ချစ်စရာသူတို့ရက်နေတဲ့ခြံစည်းုံနီးကိုဟုံးဝင်နဲ့ခုန်လိုက်ရ။၃ယောက်သာလှဲ့တောင်မကြည့်ပဲနဲ့တန်းနေအောင်ပြေးကြတယ်။ချစ်စရာကလည်းခြံစည်းုံပေါက်ကနေတိုးပြီးတော့သူတို့နောက်ကိုလိုက်တယ်။သူတို့လမ်းမပေါ်ကနေကိုချိန်တက်ပြီးကြီးနေကြတယ်။နောက်တော့ကမှုတ်ပြောင်းလေးကိုမျှအစ်ထည့်ပြီးမှုတ်ရန်ပြစ်စင်တယ်။ချစ်စရာကတချိန်တော့ခုန်ပြီးတော့ပြေးလိုက်ရ။ပေဒီတယောက်မှုတ်ပြောင်းချက်ကြီးကိုပြစ်ချပြီးတော့ငဲတံပေါင်းပြေးတယ်။ဟေ့ဘသူတွေလဲကွာဂျွာကင်ကပြေးလာတဲ့လူတန်တွေကြောင့်လှမ်းအောင်မေးလိုက်တယ်ကျုပ်တို့ပါဗျာကျုပ်တို့အခုထိုင်လိုက်ကွာဘယ်ကကျုပ်တို့လဲမကြခင်မှာပဲဂျွာကင်ကကင်းမှုကိုတန်ခဲ့တဲ့ကင်းသမား၅ဦးလက်နှက်တွေမိတို့တွေထုံခိုင်းတွေချိန်ရွယ်ကငုတ်တုတ်ထိုင်နေသူ၃ဦးနီကိုယောက်လာတယ်ကိုတန်ခဲ့ကမိတို့ကိုမြှောက်ပြီးတော့လူ၃ဦးကိုလှည့်ကြည့်တယ်ဟာရွှေကြီးညို့တို့ပေတီတို့ပါလားချူးတွေကလည်းရွှေနေနေတယ်ဖက်နေညာကြီးတကောင်ဒါဘယ်လိုဖြစ်လာတာလဲဟိုဟိုဟိုဗျိုင်းထွက်ပြင်းနေညာထွေးရှင်တို့အိမ်ဘက်ကလှဲ့ပြန်ဟိုဟိုမကောင်းစိုးပါခုနဲ့ကြီးလိုက်ဆွဲလို့ပါဗျာကိုတန်ငယ်အမလီဗျာမောလိုက်တာကန်ကောင်းလို့ဗျာတည်တည်တော့မယ်၃ယောက်သာရှာတွေထွက်ပြီးမောဆုံနေကြတယ်ကိုတန်ငယ်ကသူတို့၃ဦးကိုမယုံသင်ငါတို့လိုက်ပတ်ကြည့်ပြီးတော့ဟုတ်ရလားကွာအဟုတ်ပါကိုကြီးတန်ငယ်ရာဖျားဆုမိုးချုပ်ပြေပြမွေးကပ်ရင်နေသေးပါရဲ့ဗျာဟိုကောင်နောက်တို့မှုတ်ပြောင်းတော်မှာလမ်းမှာပြင်းနဲ့ကြာကြိုင်ခဲ့တာမယုံရင်သွားပြီးကြည့်ပါဗျာလိုက်ပြပါမယ်အပြေးမြန်လို့ကိုကြီးတန်ခဲ့ရေနုံမဆိုရင်တော့ကျုပ်တို့ခွေးစာဖြစ်တယ်ပေဒီကချူးတွေရှိုးနေနေတဲ့အင်းကြီးကိုချုပ်ပြီးညှက်ရင်းနဲ့ပြောလိုက်တယ်ဟူးရင်ကိုတုံနေတာပဲဗျာလက်ကြံလေးနည်းနည်းလောက်မရှိဘူးလားဗျာရှေ့ကြီးညိုကကင်းမှုတန်ခဲ့ကိုအာကိုကြီးလှမ်းမိလိုက်တယ်။ကိုတန်ငယ်ကလက်ကြံပလင်ကိုယူပြီးကမ်းပစ်လိုက်တယ်။တငုံနှစ်ငုံလောက်ပဲကျန်တော့မယ်။ယော့။ရွှေကြီးညိုတယောက်လက်ကြံရက်ကိုမောချလိုက်တယ်။အရက်ကလက်ချောင်းလေးကနေပူပင်းခါတိစွာဆီစင်းသွားတယ်။အရက်ကလေးနဲ့ဝင်သွားတော့သွေးကြောတွေဖျိုးဖျင်းဖျင်းဖြစ်ပြီးတော့နေသားထိုင်သာရှိသွားတယ်။သူကြောက်သွေးတွေလွင့်ပြီးတော့လှက်လို့ဆက်ဆက်ရှိလာတယ်။အာသွက်ရှာသွက်လည်းရှိလာတယ်။ကိုတန်ငယ်ကဒီညယူရဲမှာပျောက်တာရှိရင်တော့မနဲ့မင်းတို့၃ယောက်ကိုခေါ်ပြီးတော့အေးယူရမှာပဲလို့နောက်တလို့အတီးလို့ပြောလိုက်တယ်။ချွေကြီးညိုကလည်းတဟဲဟဲနဲ့ရဲရင်နဲ့သူ့တပည့်ညယောက်ကိုခေါ်ပြီးတော့ပြန်လာခဲ့တယ်။အိမ်ရောက်တော့မှပဲအရက်ပလင်းတစ်လုံးကိုဖွင့်ပြီးတော့၃ယောက်သာအငမ်းမရမိုးတောက်ကကရေမော်လှည့်ချလိုက်တယ်။တွားတော့ကဝိညာဉ်ကောင်တစ်စီကောင်ခွေးဝင်သားကိုတတ်ဖို့တွားတာ။အခုတော့ကန်ကောင်းလို့ခွေးစာဖြစ်နေတစ်စီဘွားမှရောက်တာ။ဟူးလုံးမအောင်နဲ့ကုတ်တူကုတ်တူနဲ့လုံးမအောင်ဒီကောင်နဲ့ကောင်မြေကြီးတဲ့ရောက်ပြီးတဲ့နောက်ပိုင်းမှာပဲငါတို့ကိုဒုက္ခလိုက်ပေးတော့မလားဒီကိစ္စဘယ်လိုလုပ်ရင်ကောင်းမလဲထွက်ဆန်းကွာဟဲ့အကြံဉာဏ်တွေကလင်ကတိဉာဏ်တွေဘယ်ခရီးလုံနေကြလဲလာဆန်းမြင်မြန်လာကြဆန်းဟဲ့ကောင်ထဆန်းရွှေကြီးညိုဟဲ့ကောင်ထလေထတဖြည်းဖြည်းတဖြည်းဖြည်းနဲ့ဖတ်ဆိုတဲ့တန်ကြားလိုက်ရတယ်ရွှေကြီးညိုသူ့ရဲ့ပါကိုဘယ်ပြန်ညာပြန်ရိုက်ပုံနှုတ်နေတဲ့တန်ကြောင့်မျက်လုံးကိုအာရုံပြီးဖွင့်ကြည့်လိုက်တယ်။ဟာဟာ။သူမြင်လိုက်ရတာကသူ့တွေပေးလို့နေတဲ့လုံမောင်။ဓာတ်ခုတ်ရပလက်ပွားနဲ့အဝတ်စားတွေစုပ်ပြတ်ဖွာလာနေတဲ့လုံမောင်။မင်းလုံမောင်။မင်းတိတ်ပြီလေ။မင်းပတ်လောက်တာလေ။ချွေးကြီးညိုနောက်ကျောမှာလက်ထောင်ရင်းနဲ့ကြောက်ကြောက်နဲ့ထလိုက်တယ်။ငါမင်းကိုနောက်ဆုံးချိန်လာခေါ်တာအခုလိုက်ခဲ့။အိုးမလိုက်ဘူးကွာငါမလိုက်ဘူးတွားမင်းသိပြီလေရွှေကြီးညိုသူ့အပေါ်မိုးပြီးငုံကြည့်နေတဲ့လုံမောင်ကိုကရင်ဘောကနေတွန်းချတယ်လုံမောင်ကကရင်ဘေးကနေခွေးခောက်ပြီးလဲကြရကနေအာယူပြီးပြန်ထရက်တယ်သူတွေစီးကြနေတဲ့ပေချင်းတဲ့လက်နှစ်ဖက်ကိုဆန့်တန်းပြီးတော့သူ့စီကိုအန်ချစ်ပြီးလာတယ်မင်းမလိုက်လို့မရဘူးအချိန်စိတ်ပြီးရွှေကြီးညိုမင်းတို့အားလုံးတိတ်နေစိတ်ပြီးလာလိုက်ခဲ့ကွာရွှေကြီးညိုတယောက်ကြောက်လန့်ကြီးစွာနဲ့ကရင်ကိုပတ်ပြီးပြေးတယ်လုံးမောင်ကလည်းသူရိပေးချန်နေတဲ့လက်နှစ်ဖက်ကိုစန့်တမ်းပြီးတော့ကိုကြီးကောက်ကြီးလောက်ကတလန်းချင်းတိုးလာတယ်
သူ့ဝန်ပိုက်ကဦးလေးကလည်းတွဲလောင်းပွင့်ရံပြီးထွက်နေတာရွှေကြီးညိုတယောက်နေရာမှာချိတာတဲ့ငှက်ကြီးတောင်တာကိုဖြုတ်ပြီးတော့တအိမ်ကနေဆွဲထုတ်တယ်ရွှေန်းဆိုတဲ့တန်နဲ့တူလုံးမောင်ရွှေကြီးညိုသူတို့နဲ့ဦးတယောက်ကိုတယောက်နှစ်လမ်းကွာမှာရက်ပြီးတော့စိုက်ကြည့်ပြီးအော်လိုက်ကြတယ်ပြီးရနောက်မှာတော့တယောက်ကိုတယောက်နာကြီးမုန်းသေးတဲ့မျက်လုံးနဲ့အားပြိုင်ပြီးစိုက်ကြည့်လိုက်ကြတယ်ရွှေကြီးညိုကငှက်ကြီးတောင်တအုပ်နဲ့လုံးမောင်ရဲ့ရင်မကိုထုတ်လိုက်တယ်လုံးမောင်မင်းတိတ်ပြီးသားလို့မင်းအခုချက်ချင်းငါအခန်းထဲကပြန်ထွက်သွားမသွားဘူးကွာမင်းလိုက်မယ်မင်းကိုခေါ်သွားမယ်ဒါမှပဲငါသွားမှာမသွားဘူးလားကွာမသွားဘူးကွာမင်းလိုက်ခဲ့ကဲကွာကဲကွာရွှန်ရွှန်ဒုတ်ဆိုတဲ့တနေတူရွှေချင်းညိုတယောက်လက်ထဲမှာရှိတဲ့တရှင်နဲ့လုံးမောင်ရဲ့လက်ပင်ကိုဆက်လက်တားမိပိုင်လိုက်တယ်ရွှေကနေလေးကိုခွဲတဲ့ဓာတာကဒင်းရဲ့လက်ပင်ကိုထိခိုက်ပြီးတော့ပြန်ကုန်ထွက်လာတယ်ဆက်လက်ပိုင်ချက်ထိချက်မကောင်းဘူးထင်တယ်ဓာတ်ကိုပက်လက်တုတ်ပြီးတော့ထပ်ပြီးပိုင်ချတယ်ကွဲသွားတဲ့ဓာတ်ကချက်ချင်းပဲပြန်စီသွားတယ်အဲ့နောက်မှာတော့ခြုံမြနေတဲ့ဓာတ်ဦးနဲ့လုံးမောင်ရဲ့ဟာလာဟင်းလင်းရင်ဝါကိုထိုးစားချလိုက်တယ်လုံးမောင်ပါးစပ်သေးကသူတွေအန်ထွက်ပြီးတော့မျက်လုံးပြူသွားခဲ့ရတယ်ဒီမှနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့တဲထိဆန်းချက်ခွေးနဲ့ကြီးဆွဲဇလန်လေးအပိုင်း6ဒီမှနေပြီးဆုံးပါပြီနားထောင်နေမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ